ပရိသတ်ချစ်တော်လူငယ်တေးသန့်ရှင်တယောက်ဖြစ်တဲ့အိန္ဒိယအဖွဲ့ကရေမွန်ဟာငှက်ဖြာယောဂနဲ့ကွယ်လွန်သွားခဲ့ပြီလို့သိရပါဗျ။အိန္ဒိယအဖွဲ့ရဲ့ အသက်32နှစ်အရွယ်ရှိနေပြီဖြစ်တဲ့ရေမွန်ဟာအစောရခင်မျက်မွန်ရဲ့ယဉ်သွေးအစောရလာကြည့်ကြရဲ့အကူတော်ဆက်ပြီးလူငယ်ပရိသတ်တွေကြားမှာအောင်မြင်တဲ့တည်ရည်တည်ဆိုတယောက်ဖြစ်ထင်ရှားသူဖြစ်ပါတယ်။ရေမွန်ဟာငှက်ဖြာယောဂနဲ့ကွယ်လွန်သွားခဲ့တယ်လို့ကနဦးသိရှိထားရပြီးလက်ရှိမှာတော့သူ့ရဲ့နာရီသတင်းပေါ်အမှုပညာရှင်တွေကရောပရိသတ်တွေကပါဝန်နဲ့စိတ်မကောင်းဖြစ်ကြကြောင်းလူမှုကွန်